ထက်ရီတို့ရဲ့ဆရာချင်းမာစတာကြောင့်စိုင်းဖြော်အရသာမျိုးလူတိုင်းဖြော်နိုင်ပြီလေချိုးစိမ့်နဲ့ပုံမှန်နှမျိုးလုံးရနိုင်ပြီနော်ရုပ်ရှင်ဆက်ကားဂျီရိုကိုလက်ခံရိုက်ကူးနေပြီဖြစ်တဲ့တရုတ်ဆောင်ခါရာဟာချစ်ချင်းစတုဂန်နဲ့မနစ်ကဖြစ်တဲ့ဇလန်တွဲတွေအတွက်ရက်ကူးရည်တွေလုပ်နေရတယ်လို့နောက်ထပ်လည်းမူကုတ်မြို့အတွက်မှတ်တမ်းရုပ်ရှင်တစ်ခုရိုက်ဖို့ရှိနေပါတယ်โอเคဒီမူကုတ်နေ့ရှင်းရပြည့်ပွဲမှာကျွန်တော်မူဟုသားအနောက်ပိုင်းမူဟုသားတယောက်အနေနဲ့ကျွန်တော်ပါဝင်ပြီးတော့ဒါကူညီသွားဖို့ရှိပါတယ်ကျွန်တော်တက်နိုင်တဲ့ဘက်ကနေပေါ့နော်ကျွန်တော်ဒီနေ့ရှင်းရပြည့်ပွဲတကယ် main event မှာလည်းကျွန်တော်ကတခြင်းဆိုတဲ့အစီအစဉ်လည်းရှိရဲပြီးတော့ကျွန်တော်မော်ရယ်ရှိုးလျှောက်တဲ့အစီအစဉ်လည်းကျွန်တော်ပါဝင်ပြီးတော့ကူညီသွားမှာပေါ့တကယ်ဝမ်းသာကျေနပ်မိပါတယ်ဘာလို့လဲဆိုတော့ကျွန်တော်လဲတက်နိုင်ပြီဘက်ကနေပြီးတော့ဒီမိုးကုတ်ကိုအရင်ကတည်းကကျွန်တော်အများကြီးကူညီပေးခြင်းတယ်ပေါ့နော်မိုးကုတ်ရဲ့မိုးကုတ်ကိုကျွန်တော်အရင်ချစ်တယ်အဲ့အတွက်ကြောင့်ကျွန်တော်ရဲ့ဇာတိမျိုးလည်းကျွန်တော်မျိုးစုံခွင့်ရိုးသွတ်တန်းအောင်ကျွန်တော်လုပ်ပေးခြင်းတယ်စိတ်ကကျွန်တော်မှငယ်ကတည်းကရှိပါတယ်ပြေဆိုကျွန်တော်ဘာလုပ်ပြရမလဲအခုလိုပွဲနှစ်ဖြစ်ရပြည့်ပွဲအနေနဲ့အတူဒီတက်ဆိုင်ရတဲ့အားလုံးကဒီခွင့်ပြုဖို့အတွက်ပေါ့ကဏ္ဍတွေအများကြီးဒီမိုးကုတ်အတွက်ကိုကဏ္ဍတွေအများကြီးခွဲပြီးတော့ဟိုဖွံ့ဖြိုးတိုးတက်ဖို့အတွက်လည်းဟိုပါတဲ့အတွက်ကျွန်တော်အရင်ဝမ်းသာပါတယ်အဲ့အတွက်ကြောင့်ကျွန်တော်ကလည်းမိုးကုတ်သားတယောက်အနေနဲ့ဝင်ပြီးတော့ဒီတထောင်တနေရာနဲ့ကူညီပေးခွင့်ရတဲ့အတွက်လည်းကျွန်တော်အရင်ပီတိဖြစ်ပါတယ်ဟုတ်ကျွန်တော်ရုပ်ရှင်ရိုက်ပါတယ်ရုပ်ရှင်တွေပဲအဓိကအခုနောက်ပိုင်းရုပ်ရှင်တွေပဲအဓိကထားပြီးတော့ကျွန်တော်ရိုက်ပါတယ်ဒေါကူမန်တရီကဒါတသက်ကျွန်တော်နှစ်ရှည်ရပြည့်ပွဲအတွက်ကိုတမင်တသက်ကိုကျွန်တော်ဟိုကူညီတဲ့သဘောပါပဲဒါကတော့ကျွန်တော်ရဲ့ idea လေးပေါ့နော်ကျွန်တော်ကိုယ်တိုင်သွားပြီးတော့ရိုက်ကူးမှာပါတော့ကျွန်တော်ဒီ bonuser production ထုတ်လို့ရရင်နေပြီးတော့ဒီ set ဖွဲ့တွေပါမယ်ပြီးရင်ကျွန်တော်ကိုယ်တိုင်သွားပြီးတော့ရိုက်ကူးမှာဖြစ်ပါတယ်လက်တလုံးမှာရိုက်ကူး PC ခဲ့တဲ့ရုပ်ရှင်စက္ကားကြီးတွေကိုရုံတင်နိုင်ဖို့ကြိုးစားနေပြီးမြန်မာနိုင်ငံကရုပ်ရှင်ရုံပိုင်ရှင်တွေကိုလူငယ်တရုတ်ဆောင်တွေအတွက်အခွင့်အရေးပေးဖို့သူကပြောခဲ့ပါတယ်ဟုတ်ကဲ့အဓိကပြောချင်တာကတော့ကျွန်တော်ကရုပ်ရှင်ကားကြီးတွေအများရိုက်ထားတယ်အဲ့ဒါဆိုရင်ကျွန်တော်ကတကားမှယုံတင်ဖြစ်တယ်ပေါ့နော်ကျွန်တော်လည်းတက်နိုင်ဆုံးယုံတင်နိုင်အောင်လို့ဒီနှစ်ထဲမှာတကားတော့ယုံတင်နိုင်အောင်လို့ကျွန်တော်စူးစမ်းနေပါတယ်ဒါယုံရှင်နေအနေနဲ့လည်းကျွန်တော်တို့အစ်စ်တွေကိုအခွင့်အရေးပေးတဲ့အနေနဲ့ကျွန်တော်တို့ကားလေးကိုတကားတော့ဖြစ်ဖြစ်တင်ပေးစီချင်ပါတယ်ကျွန်တော်လည်းအစွမ်းကုန်စူးစမ်းထားပါတယ်တကယ်စောင့်ကြည့်ရဂျိုနက်တဲ့ကားတကားတော့ဖြစ်မှာမဟုတ်ဘူး